ော်ဆရာယူလာတဲ့နှုတ်ကပတ်တော်အတူတကွာဖတ်ဖို့ရန်เนาะပြင်ဆင်ရအောင်လို့ယောမအခန်းကြီး၈အခန်းငယ်၁၄အတူဖတ်ပြီးတော့နှလုံးသွင်းရအောင်ယောမအခန်းကြီး၁၄အခန်း၈အခန်းငယ်၁၄ကဲဆရာနောက်ကနေလိုက်ဆိုရအောင်ဘုရားသခင်ဤဝိညာဉ်တော်ဆုံးမပဲ့ပြင်းတော်မူသမျှတော်သူတို့သည်ဖယားသခင်ဤตาဖြစ်ကြ၏ဘသူကဆုံးမပဲ့ပြင်းတယ်လဲဖယားသခင်ရဲ့ဝိညာဉ်တော်ကဆုံးမပဲ့ပြင်းတဲ့သူတွေကဘသူသားလဲဖယားသားဖြစ်တယ်တဲ့အဲ့ဒါကြောင့်ဒီနေ့ဆရာအနေနဲ့ပြန်လဲပြီးတော့အားပေးပြီးတော့တည်ဆောက်ခြင်းနဲ့အရာပါလဲဆိုတော့ယုံကြည်သူမှရင် born again မှရင်ကဲတင်ချင်းရတာမှရေဖယားရဲ့ဝိညာဉ်ကဆုံးမမယ်ပဲ့ပြင်းခံရမဲ့သူဖြစ်တယ်ဆိုတာဒီနေ့เนาะပြန်ပြီးတော့တက်မစစ်ချင်းပါတယ်เนาะဆရာတခါခရီးထွက်တယ် GPS ငါပြီးတော့တူလစာသွားတာဖြစ်တယ်အဲ့ဒီ GPS ကဘယ်လိုမျိုးလဲဆိုတာအသေးစိတ်မသိပဲနဲ့လိပ်စာရိုက်ပြီးမောင်းသွားတဲ့ခါမှာညကြီးမောင်းတာဖြစ်တယ်နော် Mrs. P ရောက်တော့ဟိုကွိတီကွိနဲ့မောင်းရင်းနဲ့လေအဲ့ဒီ Mrs. P ကြီးကိုရောက်တော့မှာတရားလည်းမရှိဘူးဘေးကလူက GPS ပဲစင်မောင်းစင်မောင်းတော့မဟုတ်ဘူးလို့တရားမရှိတော့ဘူးချောင်းကိုမြင်နေရပြီလို့ပြောတာအဲ့ဒါနဲ့ပြန်ဆုံးပြီးတော့ GPS ကိုစစ်ဆေးလိုက်တော့သူက update မလုပ်ထားဘူးကျွန်တော်ဥစ္စာမဟုတ်ဘူးငားတာလေဒီနေ့ယုံကြည်သူမှန်ပေမဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ပဲ့ပြင်ခြင်းဆုံးမခြင်းလမ်းပြခြင်းနဲ့မတွာလာတဲ့ယုံကြည်သူတွေအများကြီးရှိတယ်ဒီထဲမှာလည်းရှိကောင်းရှိနိုင်တယ်ဆရာနဲ့ပါစတာနှစ်ယောက်ချက်စကရိုယုံကြည်သူရဲ့ကွန်ဖရင့်ကိုသွားတယ်ယိုကိုဟာမာမှာသွားတော့လမ်းပြောက်သွားတာဘာလို့လဲဆိုတော့တိုက်ကအရင်မြင်တာလေဒီတိုင်းစစ်သွားရင်ငါတို့အချိန်ပဲကုန်မယ်ရဲစခန်းမှာသွားရအောင်ဆိုပြီးရဲစခန်းမှာသွားတာအလုံးကနှစ်တိုက်နဲ့ပါနဲ့ဆိုတော့ကျွန်တော်တို့လမ်းပြောက်တယ်ဆိုတော့မင်းတို့ကငါမယုံဘူးတဲ့မင်းတို့ကတကယ်နှစ်တိုက်နဲ့ပါနဲ့ဆိုတော့လမ်းပြောက်မဲ့လူမဖြစ်နိုင်ဘူးတဲ့ဒါပေမဲ့ပြောက်နေတာကျွန်တော်ဘုရားကျောင်းရောက်တဲ့ခါမှာလေချောချောမမောနဲ့နော်ခန့်ခန့်နာနာနဲ့ဝိစာစီရင်ပြီးတော့ကျွန်တော်လာတာပဲနော်အသင်းလူကြီးလည်းဖြစ်ရင်ဖြစ်မယ်ပါစတာလည်းဖြစ်ရင်ဖြစ်မယ်တကယ်အမာခံလည်းဖြစ်ရင်ဖြစ်မယ်ဝါရှစ်တီးမလည်းဖြစ်ရင်ဖြစ်မယ်ဟိုပျောက်မဲ့ပုံကိုမမြင်ရဘူးဒါပဲမဲ့ပျောက်တဲ့လူရှိတတ်တယ်ဆိုတော့ဒီနေ့တန်ရှင်သောဝိညာဉ်တော်ရဲ့ဆုံးမခြင်းပဲ့ပြင်ခြင်းနဲ့သွာလာတတ်သောအတ္တတာဖြစ်ဖို့အမတန်မှအရေးကြီးတာဖြစ်တယ်နော်ထွတ်မြောက်ရန်ရဲ့နောက်ဆုံးမှာဘာပြောထားသလဲဆိုတော့ဒီအရာကိုနားလည်ဖို့ရာနော်ဖယားသခင်ကဣတီလလူမျိုးတွေကိုထွတ်မြောက်ချမ်းအခန်းကြီး40ရဲ့50ရဲ့50ရဲ့ပါလေ50ရဲ့30နဲ့မှ4ထဲမှာမိုးတိမ်အဖင်းတဲ့နော်မိုးတိမ်အဖင်းနေ့မှာမိုးတိမ်ညမှာမီးတိုင်အဖင်းဖယားကဣတီလလူမျိုးတွေကိုလမ်းပြတယ်တဲ့အဲ့ဒီတယ်လို့မျိုးဖယားချောင်းဆိုရင်တဲတော်ဆိုရင်အပေါ်မှာနှိဆိုရင်တိမ်တိုင်ညမှာမီးတိုင်ဖယားကသူတို့ကိုခยีသွားဖို့အလိုရှိပြီဆိုရင်အဲ့ဒီနှိမှာဆိုရင်အဲ့ဒီတိမ်ကရွေ့သွားတယ်တဲ့ညဆိုရင်အဲ့ဒီမီးတိုင်ကရွေ့သွားတယ်ရွေ့ပြီဆိုရင်အိတ်ချင်လည်းမရဘူးပိုက်ဆိုင်လည်းမရဘူးအိမ်သာတစ်နေတယ်ဆိုတာလည်းမရဘူးနော်ပြင်ဆင်ပြီးတော့အဲ့ဒီနော်ဖယားရဲ့လမ်းပြမှုမိတိုင်းတိမ်တန်ရဲ့နောက်ကိုသူတို့အိယာလိတ်လိတ်ပြီးတော့ခยีသွားရတာဖြစ်တယ်။အဲ့ဒါကဘာကိုပုံစံတယ်လဲဆိုတော့အခုအသင်းတော်ကာလတန်ရှင်တော်ဝိညာဉ်တော်ရဲ့ကာလအထဲမှာကျွန်တော်တို့မိသားစုထဲမှာလုပ်ငန်းထဲမှာအသင်းတော်မှာအမှုတော်ဆောင်တဲ့အခါမှာကျင်လည်တဲ့အခါမှာဝိညာဉ်တော်ရဲ့ပဲ့ပြင်မှုထဲမှာကျွန်တော်တို့သွားလာကျင်လည်တတ်တော်သူဖြစ်ဖို့ဖယားကပြတ်ထားတာဖြစ်တယ်။အဲ့ဒါကြောင့်တင်ဒီဝိညာဉ်တော်ရဲ့လမ်းပြမှုပြည့်ပြင်းမှုဆုံးမမှုအမြဲတမ်းလိုတော်သူဖြစ်တယ်။အာမင်။ဟုတ်ပြီ။ဒါဆိုရင်လိုမန်းသိပြီ။နော်။အဲ့ဒီဆုံးမခြင်းပြည့်ပြင်းခြင်း
လမ်းပြခြင်းဘယ်သူခံရမလဲဆိုတော့เนาะဝိညာဉ်တော်နဲ့အမြဲတမ်းမိတ္တာရဖွဲ့တော်သူယဉ်ညီတော်သူဖြစ်ဖို့လိုအပ်တယ်ဒါဆိုရင်ဝိညာဉ်တော်ကဘယ်သူလဲသူဖရာယောဟန်ခန်းကြီး16ရဲ့ခွန်ထဲမှာလေဥပ္ပစေရောက်လာတဲ့ခါမှာတဲ့တင်တို့ကိုတမာတရားတွင်တယ်မယ်နောက်ပြီးတော့သူရောက်လာတဲ့ခါမှာအပြစ်ရှိခြင်းကိုဖော်ပြပေးမယ်တဲ့အပြစ်ကင်းခြင်းကိုလည်းဖော်ပြပေးမယ်အပြစ်စီရင်ခြင်းကိုလည်းဖော်ပြပေးမယ်ကြည်ဝိညာဉ်တော်နဲ့သွားလာပြီးယဉ်နေတဲ့လူတွေရဲ့အသက်တာထဲမှာထူးခြားမှုကဘာလဲဆိုတော့လူရဲ့လို့ကျွန်တော်လောကထဲမှာကျင်လာတဲ့ခါမှာခုနကိုမောင်လေးတိတ်တခါနဲ့အရာခက်ခဲတယ်ကဲတင်ရှင်းရတယ်ဝမ်းမြောက်ပြီးပြန်ဘက်စလိုက်နိုင်တယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်နဲ့သွားတဲ့လူလေးဖခင်ကအချိန်မီအပြစ်ကိုဖော်ပြပေးတယ်နှောင်တရစီတယ်အဲ့ဒီနှောင်တနဲ့ကျွန်တော်တို့ဖခင်ကိုပြန်လဲချင်းကားတဲ့ခါမှလေးကဲတင်ချင်းနဲ့ရှင်ပြီးပေးထားတဲ့ဝမ်းမြောက်ခြင်းကျွန်တော်ပြန်ပြီးတော့ခံစားနိုင်တာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့သင်ရဲ့အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်ဆိုတာဘယ်လိုမျိုးပုံကိုလဲနော်သိဖို့ယဉ်နေဖို့ဒီနေ့နော်နှုတ်ကပတ်တော်အပြင်နော်တိဆောက်စေခြင်းနဲ့နော်တိဆောက်ပေးခြင်းနဲ့ဝိညာဉ်တော်ကပုံကိုဖြစ်တယ်သူကဖခင်လည်းဖြစ်တယ်ပုံကိုလည်းဖြစ်တယ်ကျွန်တော်ကိုယ်ကွယ်တဲ့ဖခင်ကနော်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်ဒီကာလကတန်ရှင်တော်ဝိညာဉ်တော်ကာလဖြစ်ပြီးတော့ဆရာတွေအဆုံးသတ်တဲ့ခါမှာကောင်းကြီးပေးတယ်လေဘယ်လိုပေးတယ်လဲတန်ရှင်တော်ဝိညာဉ်တော်ရဲ့မိတ္တရအဖွဲ့ချင်းတင်တို့အပေါ်မှာတည်ရှိတည်နေပါစေတော့တဲ့တပတ်တလုံးဝိညာဉ်တော်နဲ့မိတ္တရအဖွဲ့ပြီးတော့သူ့ရဲ့ဆုံးမခြင်းသူ့ရဲ့ပဲ့ပြင်ခြင်းသူ့ရဲ့လမ်းပြခြင်းတဲမှာအသက်ရှင်ရမယ်ပရိညာတရားတဲ့ဖရာသားသမီးတွေဖြစ်ကြတယ်ဗျာကြည်အာမင်ဟုတ်ပြီဒါဆိုရင်ပဏယဝိညာဉ်တော်ကိုထိတွေ့ဘူးတည်းဆိုရင်လေတော်တော်လေးရှားလိုက်မယ်ဟုတ်ပြီအဖြစ်လေး30ထဲမှာနော်ရွေးနှုတ်ခြင်းတည်းတိုင်အောင်ဝိညာဉ်တော်ကိုစိတ်မနာစေချင်တဲ့ဝိညာဉ်တော်ကလေစိတ်နာတတ်တယ်ပုံကိုဖြစ်တယ်လေ person ဖြစ်တယ်စိတ်နာတတ်တယ်သူကသူစိတ်နာပြီဆိုရင်ကျွန်တော်တို့ ਨੇ မိတ္တရမရှိတော့ဘူးလမ်းပြောက်သွားပြီပဏယောက်ကတန်ရှင်တော်ဝိညာဉ်တော်ကိုစိတ်နာစေတယ်ဟုတ်ပြီဒါဆိုရင်အပေါ်ကိုကြည့်တဲ့ခါမှာเนาะကျွန်တော်ဇာတိတဘောနဲ့ကျင်လည်တဲ့အခါမှာပြောဆိုတဲ့အခါမှာเนาะလူသားသမီးကစငောက်တဲ့အခါမှာအော်ဟစ်တဲ့အခါမှာနော်ဆဲတဲ့ခါမှာမနာလိုတဲ့ခါမှာတဝင်တိုတဲ့ခါမှာဇာတိတဘောနဲ့ရှင်ဖို့ဖရားကအလိုမရှိတော့ဘူး။ဒါပေမဲ့ပြန်ရှင်တဲ့ခါမှာဘာဖြစ်တယ်။ဝိညာဉ်တော်ကစိတ်နာသွားတယ်တဲ့။မိသားစုထဲမှာဒီနေ့ကျွန်တော်အပြောအဆိုတောင်မှလေဆင်ခြင်ဖို့လိုတယ်နော်။ကျွန်တော်တခါတလေအပြောအဆိုပေါ်မှာလေကောင်းကြီးခံစားပြီးတော့အပြောဆိုမားတဲ့အပေါ်မှာလေကိုယ့်ရဲ့အသက်တာပေါ်မှာစိုးကျိုးတက်ရောက်တဲ့သူအများကြီးရှိတယ်အထူးသဖြင့်ဆရာရဲ့အဖေရဲ့အမအကြီးဆုံးနော်အကြီးအကြီးဆုံးသူကသူ့သားကိုနိုးတဲ့အခါမှာငကန်းတဲ့နော်သမင်းစားချိန်တန်ပြီအိတ်ချိန်တန်ပြီငကန်းတဲ့သူ့သားကမြင်လက်နဲ့သူကဘာကိုဝန်ခံတယ်လဲငကန်းတဲ့အခုကျွန်တော်အထက်တနစ်ကြီးတယ်အခုမစ္စည်းမမြင်တော့ဘူးသမင်းသူပကံသူ့ရှေ့မှာထားရင်လည်းစားနေရပြီကြည်အပြောဆိုကစကျွန်တော်တို့ဝိညာဉ်တော်ကိုဝမ်းနေစေပြီအပြောဆိုကစကျွန်တော်တို့နှုတ်ကပတ်တော်နဲ့မညီတဲ့အခါမှာလေကောင်းကြီးရသင့်ပေမဲ့ဖခင်ကောင်းကြီးပေးထားပေမဲ့အဲ့ဒီနှုတ်ကနေလေဝိညာဉ်တော်ကိုဝမ်းနေစေပြီးတော့ကောင်းကြီးကိုလေသားစည်းတို့ဖြစ်သွားတာဖြစ်တယ်နောက်ပြီးတော့ကျွန်တော်ရဲ့အသက်တာထဲမှာဇာတိတဘောဆိုတဲ့ခါမှာလောကမှာကျွန်တော်เนาะဖယားသားသမီးတွေကကျွန်တော်လူဟောင်းအသက်တာနဲ့အသက်ရှင်ဖို့မဟုတ်တော့ဘူးခရစ်တော်ရဲ့နှီးကိုခံတော်သူဖြစ်တယ်တဲ့ဟာလေလုယာဖယားသား
ဖြစ်တယ်စိတ်ဝိညာဉ်ကိုရတော်သူဖြစ်တယ်လောကီဝိညာဉ်ကိုခံရတော်သူမဟုတ်ဘူးခရစ်တော်ရဲ့ဝိညာဉ်ကိုခံရတော်သူအဘအဘဟုခေါ်တတ်တဲ့သားဖြစ်ခြင်းတဘောကိုရတော်သူဖြစ်တယ်တဗျာဟာလေလုယာလက်ခုပ်သေးလိုက်ပါအောင်ဗျာအာမင်ဒီနေ့ကျွန်တော်ရဲ့တက်တာကိုပြန်လဲပြီးတော့နှုတ်ကပတ်တော်အပြင်ပြန်လဲပြီးတော့စစ်ဆေးဖို့ဖြစ်တယ်နော်ဆာလံတရားငါးထဲမှာနှုတ်ကပတ်တော်ဒီကျွန်တော်ရဲ့ခြေရှိမှာမိခွေပြည့်ရင်ကျွန်တော်ရဲ့လန်ခီကိုလင်းစေပါ၏။ဒါဆိုရင်ယုံကြည်သူမှရင်ဝိညာဉ်တော်ပဲ့ပြင်လို့ရအောင်ပါဖြစ်ရမလဲဆိုတော့နှုတ်ကပတ်တော်နဲ့ခြောက်လန်းတော်သူနှုတ်ကပတ်တော်နဲ့အသက်ရှင်တော်သူနှုတ်ကပတ်တော်အားဖြင့်သိမွေးဝမ်းကြောင်းပြုတော်သူဖြစ်ဖို့လိုအပ်တာဖြစ်တယ်။ဘာဖြစ်လို့ဝိညာဉ်တော်ကကျွန်တော်ကိုပဲ့ပြင်လို့ရမရတာလဲဆိုတဲ့ခါမှာကျွန်တော်နံပါတ်1ဇာတိနဲ့အသက်ရှင်လို့ဖြစ်တယ်။နံပါတ်2နှုတ်ကပတ်တော်အားဖြင့်ကျွန်တော်မဝင်ခံနိုင်တဲ့အခါမှာလေအလိုလိုနဲ့မိတ္တာရกินသွားတာတမဟောင်းမှာဆိုရင်เนาะပထမဆုံးရှင်မယင်ဖြစ်တဲ့ရှောလူဖယားကသူ့ကိုရှင်ဘယင်အနေနဲ့ဤတိလလူမျိုးတွေသူ့ရဲ့လူမျိုးတော်တွေအုပ်ချုပ်ဖို့ခန့်ထားတယ်သူဘယင်ဖြစ်တဲ့အချိန်မှာရစ်ပရောဟိတ်ကဘယ်သူလဲဆိုတော့ရှမွေလစစ်တိုက်ဖို့ရှမွေလကိုသူဆောင်းရင်ဆောင်းရင်နဲ့ခုနှစ်ရက်ထိမရောက်လာတဲ့ခါမှသူရန်သူတွေလည်းเนาะပြေးဘယ်လိုလဲတဖြည်းဖြည်းနှီးလာပြီသူ့ရဲ့စစ်သားတွေလည်းတဖြည်းဖြည်းကြောက်လို့ပြေးကုန်ပြီစစ်အမြန်မတိုက်ရင်ရှုံးမှဖြစ်တယ်အဲ့ဒီမှာရှမွေလကိုသူမဆောင်းနိုင်တော့ဘူးရစ်ပရောဟိတ်ကိုသူမဆောင်းနိုင်တော့ဘူးဘာလို့လိုက်တဲ့ဆိုတော့ထင်းပီစာเนาะအေးတိုးပီစာရစ်ပရောဟိတ်ရဲ့အလုတ်ကိုသူလှုပ်ပြီးတော့ရစ်ပူစော်လိုက်တာဖြစ်တယ်သူနေရာမှာမနေဘဲနဲ့ရစ်ပရောဟိတ်အလုတ်ကိုလုံမိတဲ့အခါမှာနမတေဖယားရဲ့ဘယ်လိုလဲဖယားကရှင်ဘယင်နေရာမှာခွဲခံထားတာနောင်တရတယ်တဲ့ကြည့်เนาะမလုတ်ခိုင်းတဲ့အလုတ်ကိုလုတ်တယ်နောက်ပြီးတော့ဖယားကပြန်ခိုင်းတယ်ဗျစစ်တိုက်တယ်စစ်တိုက်ခိုင်းတယ်เนาะအာဂတ်နဲ့သူ့ရဲ့လူမျိုးကိုဆက်တိုက်ပြီးတော့အားလုံးကိုဖြစ်စေရမယ်ဆိုပြီးတော့ဖယားကမာထားတယ်။ဒါပေမဲ့သူဆက်တိုက်ပြီးတော့အောင်တဲ့ခါမှာအာဂတ်ရှင်ဘယင်ကိုအရှင်ဖမ်းလာတယ်။နောက်ပြီးတော့အာရစ်ပူဇော်ဖို့ကောင်းတယ်ဆိုတဲ့တိုးထီးတွေကိုသူကယူလာပြီးတော့ဖမ်းလာတာ။အရှင်လက်လက်ဖယားကအားလုံးဖြစ်စေခိုင်းတာ။သူကဖြစ်စေသလားမဖြစ်စေဘူး။အဲ့ဒီမှာဖယားကပို့ပြီးတော့ရှင်ဘယင်မှာခံထားတာနောင်တရတယ်တဲ့ကြည့်။ဖယားစကားနားမထောင်ခြင်းအပြင်ရှောလူရဲ့အသက်တာမှာဘာဖြစ်တယ်လဲဆိုတော့သူ့ရဲ့အပေါ်မှာလှုပ်ရှားတဲ့ဝိညာဉ်တော်ကထွက်သွားတယ်တဲ့ဗျာကြည့်။ဝိညာဉ်တော်ကိုစိတ်နာစေတဲ့အခါမှာဖယားရဲ့အလိုတော်ကိုမဝင်ခံနိုင်တဲ့အခါမှာဝိညာဉ်တော်ထွက်သွားတာဖြစ်တယ်။ဒီနေ့ယုံကြည်သူတွေအထဲမှာလေ"အိုးကျမ်းစာဖတ်ပေမဲ့မဝင်ခံနိုင်ဘူး"ဝိညာဉ်တော်ကပဲ့ပြင်ပေမဲ့မလိုက်ရှောက်နိုင်ဘူးမဆက်ကပ်နိုင်ဘူးမနှိမ်ချနိုင်ဘူးအပြစ်မဝင်ချတောင်းပန်ခြင်းမရှိဘူးဆိုရင်လေဘာဖြစ်တယ်လဲဆိုတော့တင်းရဲ့အပေါ်မှာလှုပ်ရှားတဲ့ဝိညာဉ်တော်ထွက်သွားပြီဆိုရင်တင်းရဲ့သက်တာထဲမှာခြောက်ကပ်ပြီးတော့အမေရိကရောက်ရင်တော့မှနောက်ဆုံးကျူးဆွဲချဖို့ပဲတည်တယ်ရှိတယ်ဘာဖြစ်လို့ကျူးဆွဲချပြီးတော့တည်ချတာလဲသူ့ရဲ့သက်တာထဲမှာခြောက်ကပ်သွားပြီဝိညာဉ်တော်ရဲ့ပဲ့ပြင်ခြင်းမရှိတော့ဘူးဝိညာဉ်တော်ရဲ့မဆခြင်းမရှိတော့ဘူးဝိညာဉ်တော်ရဲ့ဖွင့်ပြမှုမရှိတဲ့ခါမှာနောက်ဆုံးစိတ်ပစ်ပြီးတော့သူတို့အဆုံးစီရင်တာဖြစ်တယ်ကိုယ့်ရဲ့သားသမီးတွေကိုလည်းဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့မိတ်ဆက်ထားတော့เนาะမိဘတွေဖြစ်ဖို့ဒီနေ့မာချင်းနဲ့အားပေးချင်းနဲ့အေးเนาะဂျီ MCC အသင်းတော်ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့ပဲ့ပြင်မှုနဲ့သွားမယ်ဆိုရင်ဘယ်တော့မှလမ်းမမှာဘူး။ကျွန်တော်တို့ရဲ့လမ်းပြတဲ့အရှင်ဒီနော်တခြားနာမည်ကြီးတဲ့ဆရာမဖြစ်ရဘူး။တန်ရှင်တော်ဝိညာဉ်တော်ဖြစ်ရမယ်။ဟာလေလုယာ။ဟာလေလုယာ။သူများမလုပ်တာတွေလုပ်လာမှာဖြစ်တယ်။သူများမမြင်တာတွေမြင်လာမှာဖြစ်တယ်။ဖခင်ကကျွန်တော်ရဲ့တက်တာကိုအာဩဝဲထိုးဖောက်မှုထဲမှာပို့ဆောင်ပြီးကောင်းချီးပေးမှာဖြစ်တယ်။ကျွန်တော်ကိုယ်တိုင်ဒီတဘောကိုတည်တဲ့ခါမှာလေပြက်တနာခက်ခဲမှုမရင်ဆိုင်နေတဲ့အရာတွေကိုကြုံလာတဲ့ခါမှာနော်ဒူထောက်ပြီးတော့ဘုရားကျောင်းမှာသွားပြီးတော့ဝင်းချတောင်းပန်ပြီးတော့ပြန်ပြီးတော့ဝိညာဉ်တော်နဲ့မိတ္တာရဖွဲ့ပြီးတော့သူ့ရဲ့ပဲ့ပြင်မှုအထဲမှာကျွန်တော်ပြန်ပြီးစိန်တဲ့ခါမှာလေဝိညာဉ်တော်ကကျွန်တော်ဆုံးရှုံးပြီးသွားပြီးလို့ဆိုရတဲ့အရာတွေကျွန်တော်ရဲ့အောင်မြင်ခြင်းအနေနဲ့လဲပေးတယ်နော်
အာဩစာခေါင်းတယ်။တန်ရှင်တော်ဝိညာဉ်တော်ကလည်းအကောင်းဆုံးမိတ်ဆွေဖြစ်တယ်။အခုကျွန်တော်တို့ဒီမှာနော်ဇနီးမောင်နှံနေသွဲပြီးထိုင်နေတယ်။တနေ့နေ့ကျကျွန်တော်တို့နော်ရံဖြစ်ကောင်းဖြစ်လိမ့်မယ်။တနေ့ကျကျွန်တော်တို့နော်သုံးတယ်လေဖြစ်ရင်ဖြစ်မယ်။ဝိညာဉ်တော်ကကျွန်တော်ကိုဘယ်တော့မှမစွန့်ပစ်ဘူး။အမြဲတမ်းဆွဲခေါ်မယ်။အမြဲတမ်းကျွန်တော်ကိုချီးပင်ပေးမှာဖြစ်တယ်။အမြဲတမ်းကျွန်တော်ကိုချီးမြှောက်ပေးမှာဖြစ်တယ်။ဘာလို့လဲသူကောင်းမြတ်တဲ့ဘုရားဖြစ်တယ်။ကျွန်တော်ကိုနှစ်သိမ့်ဖို့ကျွန်တော်ကိုအားပေးဖို့ကျွန်တော်ကိုအစွမ်းအစပေးဖို့ကျွန်တော်ကိုတကူပေးဖို့သူရှိနေတာဖြစ်တယ်။ဒီနေ့သူ့ကိုအားကိုးကြည့်ရအောင်။အာမင်။အလုတ်အတွက်အလုတ်ထဲမှာပင်ပန်းတလားသူ့ကိုခေါ်ပြီးတော့နော်သူ့နဲ့မိသားယောက်ဖွဲ့ပြီးတော့အလုတ်ထဲမှာမှု့လျော်ကြည့်ပါ။သုံးယောက်စာလုံနိုင်တယ်။ကျွန်တော်ဆမ်းဘူးတယ်ဝိညာဉ်တကူနဲ့ကျွန်တော်အလုတ်လုတ်တန်နဲ့ဟိုကျွန်တော်ရဲ့နော်လူပြူတို့ကမင်း၃ယောက်စာလုတ်တဲ့သူကြောင့်မင်းရဲ့လက်ခလည်းသိုးမယ်ယာထူးလည်းသိုးမယ်ဟိုဂျပန်မှာဆိုရင်အိမ်ပေးတဲ့လူမရှိဘူးအိမ်ကိုကကိုငားတာဖြစ်တယ်မင်းကိုလုံချင်းတစ်လုံးပေးမယ်ကြည့်အဲ့ဒီလုံချင်းမှလေဖုန်းပါတယ်ကဒင်ပါတယ်အဝိရှော်ဆက်ပါတယ်ကားတာမရှိတာကားပကင်တော်ပါတယ်ကြည့်ဝိညာဉ်တော်နဲ့သွားတဲ့ခါမှလေbreak through အောင်မြင်ခြင်းကိုလေဖခင်ကနီလာအများကြီးရှိတယ်ဖခင်ကကောင်းချီးပေးတာတော့အဲ့ဒါကြောင့်ကျွန်တော်တို့ဆုံရှုံနေသလားစိတ်မဖြစ်နဲ့လမ်းပိတ်နေသလားမထိုင်ချပါနဲ့ဝိညာဉ်တော်နဲ့ပြန်ပြီးမိတ္တရဖွဲ့ပါဒူးထောက်ပါအပြစ်ရှိရင်ဝင်ချတောင်းပန်ပါသူ့ကိုခေါ်ဖိတ်ပါသူရောက်လာပြီဆိုရင်လေကျွန်တော်တို့ရဲ့ဆုံရှုံခြင်းကိုလေအောင်မြင်ခြင်းဖြစ်စေတဲ့ဖခင်ဖြစ်တယ်တော့လက်ခုပ်တီးပြီးတော့ချီးမွမ်းရအောင်ဟာလေလုယာဟေရှေယစစ်တဲ့ထဲမှာဘယ်လိုပြောထားသလဲဆိုတော့သာရဖျားကြီးဝိညာဉ်တော်ဒီတဲ့ညာညာပညာကိုပေးတော်ဝိညာဉ်ကြံစီတတ်တော်ကြံစီတတ်စွမ်းနိုင်တော်တတိကိုပေးတော်ဝိညာဉ်သာရဖရာကိုတိ၍ကြောက်ရွံ့တော်တဘောကိုပေးတော်ဝိညာဉ်ကြည့်တချို့တွေကလေဖရာကိုယုံကြည်တာယုံကြည်တာဘာမှအစွမ်းအစားမရှိဘူးတာသမီးတွေတော်မှမအုပ်ချုပ်နိုင်တဲ့မိဘတွေအခုအများကြီးပဲတာသမီးတွေနဲ့စကားမပြောတော့ဘူးဘလို့အုပ်ချုပ်ရမလဲဉာဏ်ပညာဖရာကဝိညာဉ်တော်ကမပဲ့ပြင်းတဲ့ခါမှလေနင်လန်းငါလားဖြစ်တဲ့ခါမှအိုးနိုင်နိုင်ဝမ်းတွေဖြစ်ကုန်တာเสียเลตาเดียวရှိတယ်เนาะလူပြူစပင်းရှည်ပြီးတော့သူကအေးဘယ်လိုလဲနည်းနည်းလေးလူပြူလို့နေလာတာအဲ့ဒါမှကျွန်တော်စုတောင်းတယ်ဘယ်လိုသားကိုတွန်တင်ရမလဲဝိညာဉ်တော်ကကျွန်တော်ကိုတချစ်လေးပြတာနဲ့ကျွန်တော်ပြောလိုက်တယ်သားတဲ့စပင်းရှည်တာနဲ့အရန်လိုက်တယ်အဖေကစပင်မရှိဘူးတားကစပင်ရှိတာအရန်ကောင်းတယ်လို့မြောက်လိုက်တာနဲ့သူကအဲ့ဒါလိုလည်းမဟုတ်ပါဘူးတဲ့အချိန်တန်ရင်ဖြတ်မှာပါဝိညာဉ်တော်ပေးတဲ့ဉာဏ်ပညာနဲ့တားကိုလေပြောလိုက်တဲ့ခါမှလေညက်ပါလို့ပြောရင်သူညက်မှာမဟုတ်ဘူးလူပြူပေါက်လေသူအရန်ချီးကျဲဘယ်လိုလဲကြောက်ချေလွတ်နေတဲ့အချိန်ဖြစ်တယ်ကင်တွယ်တဲ့ပုံလေးဝိညာဉ်တော်ပေးတာတုံးတဲ့ခါမှလေအစင်ပြေသွားတာတတိကျတော့မြေကရှင်နေပြီတာမြင့်ရိပ်ပါလို့ပြောရင် तू อ่ะမနစ်ဖြံမနစ်ဖြံမနစ်ဖြံဆိုပြီးမြေကရှင်နေပြီကျွန်တော်တို့စက်ကိုတလို့တွန်းလို့မရတော့ဘူးပြန်ပြီးဆွဲရတာအဲ့ဒါနဲ့ဝစုတောင်းနေအဲ့ဒါမှ तू อ่ะပြောလာတယ်အဖေတဲ့မြေခပေးရင်ရိပ်မယ်တဲ့ဟာပေးမယ်ဆိုရင်လည်းအချင်းပါမှာမပေးဘူးဆိုရင်လည်းရိပ်မှာမဟုတ်တော့ဘူးစုတောင်းနေကိုတော့ဘယ်လိုပြောရမလဲဟုတ်ပြီဆိုပြီးကျွန်တော်တားလာခဲ့ခမရရဲ့မိရဲ့အခါကိုပေးမယ်။ตาလဲအဖေကိုသမင်းတကာစားရင်ငွေပေးရမယ်။ပြောတော့သူကချစ်ချင်းဖမ်းမိပြီးမိရဲ့အခါမယူတော့ဘူးတဲ့။အလိုလိုနဲ့သူကသူရွှေတတိတိနဲ့ရိတ်ပြီးကျေနပ်သွားတာ။ตาသမီးတွေကိုကင်တွယ်တဲ့နီးတော်မှဉာဏ်ပညာကိုပေးတဲ့ဝိညာဉ်ဖြစ်တယ်နော်။ကြည့်။နော်တင့်ရဲ့ตาသမီးတွေဘယ်လိုကင်တွယ်မလဲ။ဒီမှာဆရာထောင်းကိုလည်းပြောချင်တယ်ဆရာထောင်းကတော့အသင်းလူကြီး၃ယောက်ကိစ္စမရှိတော့ဘူးတဲ့ကျွန်တော်စီမှာတော့အများကြီးကင်တွယ်ဖို့ဆုတောင်းရတယ်
အဲဖယားဆရာနေဉာဏ်ပညာတောင်းရတယ်ကျွန်တော်တက်တက်ခါမယ်တီညူးရမှာလေကောမတီအသက်ဆက်ကမယ်ဆိုပြီးကျွန်တော်တို့ပြင်ဆင်တဲ့ခါမှာအရာခက်တယ်ရှစ်ကရွေ့ရွေ့ပြီးတော့ကြာလာပြီအဲ့ဒါနဲ့ဝိညာဉ်တော်ကိုကျွန်တော်အပြေမေးတယ်ကိုထိလဲပညာရှိကြတယ်ကိုထိလဲတတ်ကြတယ်ဘယ်လိုကင်သွဲမလဲကျွန်တော်မှအရေးချင်းမမီတော့ဘူးဝိညာဉ်တော်ကိုကျွန်တော်အကြံမေးပြီးတော့ဝိညာဉ်တော်ကတချစ်လေးဖွင့်ပြပေးတယ်အဲ့ဒါမှာလူကြီးတယောက်ကိုကျွန်တော်ပုံးယူခဲ့เนาะပကံစေးတဲ့စလုံးယူခဲ့ဟာဘာလို့မလဲယူခဲ့ဆိုရင်ယူခဲ့เนาะအဲ့ဒါမှာရေဖြည့်ထားဘယ်သူမှမမြင်အောင်ဖုံးထားအဲ့ဒါမှာကျွန်တော်တရားဟောပြီးတော့အခုချိန်မှာအသင်းလူကြီးတွေကိုဆရာကเนาะခရစ်တော်ခြေဆေးပေးတဲ့ကဲတော့ခြေဆေးပေးမှာဖြစ်ပါတယ်ဆိုပြီးတော့ခြေဆေးပေးလိုက်တယ်ဝိညာဉ်တော်ပေးတဲ့ညံဖြစ်တယ်ချီစီပြတဲ့ခါမှာအဲ့ဒီအသင်းလူကြီးတွေအားလုံးအရေးပြောရုံမကဘူးမိခင်တွေအားလုံးကိုကြတာမြန်မာတော့တေးရောက်လာပြီးတော့အခုကျွန်တော်ဘုရားကျောင်းလေဟိုးမနေ့ရဆိုရင်ဆရာတပည့်ကိုလာတယ်အသင်းလူကြီးတွေကဘုရားကျောင်းတန့်ရှင်းလုပ်တယ် WMD ကစူဘူးကောက်တယ်ဟိုးတချို့တွေကအစာရှောင်ဆုတောင်းတယ်စသဖြင့်ပေါ့နော်အသင်းတော်ပြန်လဲလဲပတ်နိုင်အောင်အရင်ထက်တာရွေးချုံမြင့်တဲ့အရတာအရင်ထက်ခွန်အားရချတဲ့လွတ်မြောက်ချတဲ့ပျော်ရွှင်ချတဲ့အသင်းတော်ကိုလေဝိညာဉ်တော်ပေးတဲ့ဉာဏ်ပညာအပြည့်ပြန်ဖြစ်သွားတာနော်ဟာလေလုယာဒီနေ့အသင်းလူကြီးပဲမဟုတ်ဘူးလိမ်မယားထိုင်းမှာလည်းခြေဆေးပေးကြပါတာသမီးတွေထဲမှာလည်းလှုပ်ကြပါဝိညာဉ်တော်ဖွင့်ပြပြီဆိုရင်လှုပ်ပါဝိညာဉ်တော်ဖွင့်ပြလာပြီဆိုရင်အနောက်မှာလေနမိတ်လက္ခဏာကလိုက်တာဖြစ်တယ်ကျွန်တော်တို့ရဲ့ဆေဘုတ်ဘုတ်တပတ်တပတ်နော်အများဆုံး26ယောက်ကအပတ်တိုင်းပေးတာဖြစ်တယ်အဲ့ဒီဝိညာဉ်တော်ရဲ့အလေးလာတဲ့မှာကျွန်တော်စီမျောတဲ့အခါမှာလေအခုဆိုရင်ပတ်တိုင်းအပတ်တိုင်းအယောက်35ယောက်ကခြားတယ်ကြည့်အများကြီးတိုးသွားတာဖြစ်တယ် breakthrough ဖြစ်တယ်ပျော်စရာလည်းကောင်းတယ်ကြည့်တဲ့ရဲ့မိသားစုထဲမှာ6ကနေသလားကိုယ့်ရဲ့အသက်တာထဲမှာ6ကနေသလားဝိညာဉ်တော်ကိုအကြံတောင်းကြည့်ပါသူကဉာဏ်ပညာကိုပေးနိုင်တယ်ဖျားဖြစ်တယ်ဗျာဟာလေလုယာဟာလေလုယာဟွန်းနော်နောက်ပြီးတော့မိခါထဲမှာလည်းပြောထားတယ်နော်မိခါ3ရက်8ထဲမှာလည်း तू ကဉာဏ်ပညာကိုပေးနိုင်တယ်ဖျားဖြစ်တယ်နောက်ပြီးတော့တက်တလောနေပထမဆာဆာအခန်းကြီး9ရဲ့19ထဲမှာဝိညာဉ်တော်ရဲ့အရှင်ကိုမငြင်းစေနဲ့တဲ့ဝိညာဉ်တော်နဲ့မိတ္တာရဖွဲ့တဲ့လူမှာအရှင်ဆိုတဲ့အဝင်အထွက်ရှိတယ်ဆိုတာလေပြောချင်တယ်။အဲ့ဒီဝိညာဉ်တော်ကိုကျွန်တော်မြင်လို့မရဘူးဒါပေမဲ့သူရှိနေတယ်ဝင်တတ်တယ်ထွက်တတ်တယ်သူ့ကိုစိတ်နာစေရင်ကိုယ်နဲ့အတူအလုံးမလုပ်တော့ဘူးကြည့်ဒါဆိုရင်ဝိညာဉ်တော်နဲ့မိတ္တာရဖွဲ့ခြင်းသူနဲ့တွားလာခြင်းသူကိုနားမှာကိုယ်အနားမှာတကယ်ရှိပြီးပဲ့ပြင်နေတာဘလို့သိနိုင်မလဲကျွန်တော်ပြောပြမယ်ဆာလ23ထဲမှာငါဝိညာဉ်ကိုလည်းအားဖြည့်၍တဲ့နာမတော်တရားလမ်းထဲ၌သွေးဆောင်တော်မူ၏တဲ့နာမတော်တရားလမ်းထဲမှာသင်သွေးဆောင်ခြင်းခံရပြီဆိုရင်လေမချီးမွမ်းမနေနိုင်ဘူးကြည့်မပေးကမ်းမဲမနေနိုင်ဘူးကြည့်ဟေးမနှိမ့်ချပဲမနေနိုင်ဘူးမမဆပဲမနေနိုင်ဘူးဖျားအတွက်တခုခုလှုပ်ဖို့အလိုလိုနဲ့သာနာရှိလာတာဖြစ်တယ်အဲ့ဒါပါလေဝိညာဉ်တော်တဲ့အနာမှာသွေးဆောင်နေတာဖြစ်တယ်တကယ်လို့တာလေเนาะချီးမွမ်းခြင်းလဲစိတ်ဝင်စားတော့ဘူးကျန်းစာဖတ်ခြင်းလဲစိတ်ဝင်စားတော့ယုံကြည်သူတွေနဲ့မိတ္တာရဖွဲ့ခြင်းလဲမလိုတော့ဘူးဆိုတဲ့ခြောက်ကတ်တဲ့အတ္တဆိုရင်သိရဲ့အတ္တထဲမှာအယံเนาะနောင်တနဲ့ပြန်ပြီးတော့စက်ကစစ်ခြင်းတယ်ဝိညာဉ်တော်နဲ့မိတ္တာရဖွဲ့ခြင်းမရှိတော့ဘူးစစ်သွားကြည့်ခမရရဲ့အတ္တဆုံးရှုံးတဲ့ရှုံးဆုံးမှာဖြစ်တယ်ဝိညာဉ်တော်ကလမ်းပြပြီဆိုရင်လေဆုံးရှုံးတာမရှိဘူးအောင်မြင်ခြင်းကိုပို့တာဖြစ်တယ်ကောင်းစားခြင်းကိုပို့တာဖြစ်တယ်နော်ငါရဲ့ဘာလို့လဲရည်ချီရမြင့်နှုတ်ရနော်စိန်လန်တော်ချစ်စားရအရနိုင်ငါကိုအိတ်စေတော်မူ၏စိန်လန်တော်ချစ်စားရဆိုတဲ့ခါမှာချစ်ပြီးစားစားပြီးစားနော်ချစ်ပြီးစားပြင်စပွဲမှာပြင်ဆင်ပြီးစားဖယားကတင့်ကိုလေအစင်အသက်အမြဲတမ်းပြင်ဆင်ပေးထားတဲ့ဖယားဖြစ်တယ်ယုံကနေရသလားပင်ပန်းနေသလားတင့်ရဲ့တက်တာထဲမှာပေါ့ပါခြင်းထဲမှာဝိညာဉ်တော်မဆာခြင်းကိုဒီနေ့ပြန်ပြီးတော့ခံယူနိုင်ဖို့ရာဣဇကေလထဲမှာ
နော်မြစ်တမြစ်ကိုပြတယ်နောက်ဆုံးမြစ်ကကူးလို့မရတော့မြင်းတကြီးအောက်ကိုမမီတော့ဘူးခြေကအောက်ကိုမမီတော့ဘူးအဲ့ဒီမြစ်ကသူ့ကိုတည်သွားတယ်တဲ့ကြည့်တည်သွားတဲ့ခါမှာမယုံရတော့ဘူးဝိညာဉ်တော်ပဲ့ပြင်သွားပြီဆိုရင်တင့်ရဲ့ညာတင့်ရဲ့ခွန်အားတင့်ရဲ့အစွမ်းစားမလိုတော့ဘူးသူ့ရဲ့အစွမ်းစားနဲ့သူဟာပဲ့ပြင်သွားတာဖြစ်တယ်ပို့ဆောင်သွားတာဖြစ်တယ်ကြည့်နော်ကိုယ့်ရဲ့ဉာဏ်ပညာအစွမ်းစားနဲ့သွားရှိပါလားအလုံးမလုံးနိုင်ရင်အထုတ်ခံပါကြည့်အသိတော်မှာတော်မှဆယ်ဖို့တဖို့တနေ့လောက်မပေးဘဲနေကြည့်မြစ်ဆောင်ထိုးခံပါအသိလူကြီးတွေကအိမ်လာတော့ပါနော်ဝိညာဉ်တော်ကကျွန်တော်ကိုပဲ့ပြင်ဆုံးမတယ်ဆိုတာပါလဲဆိုတော့အပြစ်မလုပ်ဘူးမဟုတ်ဘူးလုပ်မယ်အမေတန်သူအပြစ်ကိုဖော်ပြပေးတာဖြစ်တယ်။ဟိုးဒါကဖျားအချိုက်မဟုတ်ဘူး။နောင်သားတဲ့။ဟာလေလုယာ။ပျောက်တော်သားကလေပျော်မွေးပြီးလောကထဲမှာသူရဲ့စိတ်စိမ်တွေကိုသုံးလိုက်တယ်။နောက်ဆုံးဝိစာစားပြီးတော့ဆင်းရဲဒုက္ခရောက်တဲ့ခါမှာသူဘာကိုတရိယတလဲဆိုတော့အိုးငါရဲ့အဖာရဲ့အိမ်ပါတဲ့ကျွန်းဒီတော်မဝလင်စွာစားရတဲ့အခွင့်ရှိတယ်ငါထပြီးတော့ပြန်ပြီးတော့ဒိုးကျွန်းလိုမျိုးအလုတ်လျှောက်မယ်ပေါ့ကြည့်သူရဲ့ဒီလိုမျိုးဖွင့်ပြမှုရတဲ့အရာလေးတွေနဲ့တန်ရှင်းသောဝိညာဉ်တော်ကလေဖခင်ရဲ့ဂျေဇုတော်ဖခင်ရဲ့မေတ္တာကိုမပြဘူးဆိုရင်မမြင်နိုင်ဘူးနော်တေကောအခန်းကြီးစနေရဲ့၃ထဲမှာလေတန်ရှင်းသောဝိညာဉ်တော်ကိုအမိပြုပြီးမှဘသူမှယေရှုကိုမချိန်ဆနိုင်ဘူးတဲ့တန်ရှင်းသောဝိညာဉ်တော်မပါဘူးဆိုရင်တဲ့ယေရှုဟာဖယားသားဖြစ်တယ်ဆိုတာမယုံကြည်နိုင်ဘူးတဲ့ကြည့်ကျွန်တော်ယုံကြည်နိုင်တာကယ်တင်ရှင်နဲ့ယေရှုကိုယုံကြည်နိုင်တာတန်ရှင်းသောဝိညာဉ်တော်ဖွင့်ပြပေးတာဖြစ်တယ်ကြည့်ကိုကပြစ်သားဖြစ်တယ်မွေးရပါဖြစ်နေအဲ့ဒီပြစ်တူကိုဝန်ခံနိုင်တာလေဝိညာဉ်တော်ကဖွင့်ပြပေးလို့ဖြစ်တယ်အတ္တတရားမှာပူလို့တာဗောတန်ရှင်သောဝိညာဉ်တော်ရဲ့ဆုံးမပဲ့ပြင်ခြင်းမရှိတဲ့လူကဖယားသားမဟုတ်ဘူးတန်ရှင်သောဝိညာဉ်တော်ရဲ့ဆုံးမပဲ့ပြင်ခြင်းရှိတဲ့လူကဖယားသားဖြစ်တယ်ဝိညာဉ်တော်ကသင်ကိုခေါ်ဆောင်ခိုင်းပါအာမင်သင်ရဲ့အတ္တအဆိုးဆုံးဖြစ်ပါစေအကောင်းဆုံးအနေနဲ့သူဟာပြောင်းလဲခိုင်းပါဖြစ်တယ်ဒီနေ့ဟေရှေ44ထဲမှာเนาะ34ထဲမှာစံကတော့သူပေါ်မှာငါဝိညာဉ်ကိုငါသွန်လောင်းမယ်ဝိညာဉ်တော်ကိုလိုချင်ရအောင်ဝိညာဉ်တော်ကိုစာငါရအောင်သူပါဝင်ပတ်သက်ခြင်းကိုလေလိုချင်ရအောင်ကြည့်ဆရာတခါ Hillsong Conference မှာသွားတယ် Worship တခြင်းတပုတ်ဆိုလာတဲ့ခါမှာလေဘယ်သူမှအော်ရာခေါ်မခေါ်ဘူးကျွန်တော်ရဲ့တက်တာထဲမှာဝိညာဉ်တော်သွန်လောင်းခြင်းရှိလာပြီးတော့အဖေအမယောမအခန်းကြီး9ရဲ့9ထဲမှာဖော်ပြထားတဲ့အတိုင်းအဲ့ဒီတခြင်းအပြင်ဝိညာဉ်တော်ကကျွန်တော်ကိုစကားပြောလာပြီးအိုးအပြစ်သားကျွန်တော်ကိုဖယားကဒီလောက်တောင်ချီးရပါလားဆိုတဲ့ဖယားရဲ့မေတ္တာကိုနှလုံးသားထဲမှာခံစားပြီးတော့ငိုတာကြည့်ငိုပြီးတော့ငိုယုံမကဘူးကျွန်တော်ပုံမှာဝိညာဉ်တော်လှုပ်ရှားတဲ့ခါမှလေအိုးတကူလုံးပူသွားတာအဲ့ဒါကျွန်တော်နားမလည်နိုင်ဘူးဆရာတယောက်ကိုမေးလိုက်တယ်မေးဖြစ်ချင်တော့အဲ့ဒီဆရာကဝိညာဉ်တော်ကိုအရင်ညင်းတဲ့ဆရာဖြစ်နေတာအခုအင်ဒီနာပိုလစ်မှာရှိတယ်ရုံးချုပ်နာမည်မပြောတော့ဘူးသိပါပါအဲ့ဒါနဲ့ကျွန်တော် तू ကလည်းမဖြေနိုင်ဘူးနော်ကျွန်တော်ကျန်းစာရှာရင်းရှာရင်းနဲ့ဟေရှေ44ထဲမှာတွေ့သွားတာအဲဆိုတဲ့ကြမ်းချစ်လေးကိုတွေ့တဲ့ခါမှာကျွန်တော်ရဲ့တက်တာထဲမှာဖခင်ရဲ့မေတ္တာခံစားပြီးပြီ။နောက်ပြီးတော့ဝိညာဉ်တော်တွန်းလောင်းခြင်းအပြင်ကျွန်တော်ရဲ့တက်တာထဲမှာနော်ဖခင်တကူစီစဉ်သွားပြီ။အိုးဖခင်ကကျွန်တော်ကိုတခုခုပြုတော့မယ်ဆိုတော့ကျွန်တော်ရဲ့တက်တာထဲမှာအဲ့ဒီအချိန်ကနေစားကျမ်းစာဖတ်ရင်တိဖို့မဖတ်တော့ဘူးအသက်ရှင်ဖို့ဖတ်လာတာဖြစ်တယ်။ပေးကမ်းလာပြီဆိုရင်လည်းကျွန်တော်ကသူများထစ်ပေးမယ်ပေးကိုပေးရမယ်မဟုတ်ဘူးဖယားကိုချစ်တဲ့စိတ်နဲ့ပေးတတ်လာတယ်အဲ့ဒီမှာကျွန်တော်ကျန်းစာအိုးဖတ်ရင်ဖတ်ရင်နဲ့ကျန်းစာဖတ်ရင်နဲ့လေမိနစ်6နာရီထားဖို့အလားမလုပ်ထားတာဖတ်ရင်ဖတ်ရင်နဲ့နိုင်ကမိသွားပြီအလုတ်သွားရတော့မယ်မျက်နှာသစ်ပြီးအလုတ်သွားတာအိုးအချင်းချင်းအိုးကျန်းစာကချိုလီလီပဲဖတ်လီလီအိုးကျန်းစာကကျွန်တော်တွေ့အိုးတကယ်လို့လေအာ
ဖွင့်ပြမှုအသက်တရာတခါမှရေးပြီးတော့အဲ့ဒီမှာကျွန်တော်အလုတ်လုတ်တဲ့နားတဲ့နေရာကစေချောင်းသူတွေရဲ့နော်စေယုံမှာခန့်တင်ဖြစ်တယ်လဖေးဆိုင်ရဲ့ခန့်တင်မှာကျွန်တော်က break time မှာသွားပြီးတော့နော်စားပြီးတော့ study လုပ်တယ်နားရမယ့်အချိန်ကနိုင်ဝက်ကျွန်တော်5မိနစ်ထမင်းစားတယ်ကျန်တဲ့အချိန်ကိုကျွန်တော်ကျန်းစားဖတ်ပြီးတော့ကြည့်တဲ့အခါမှာဂျပန်မတ်ချောချောလေးတွေနော်ကျွန်တော်ဘေးမှာစကားပြောနေတာငါတို့စေချောင်းသူထက်ဒီဗမာကောင်လေးကစာကြိုးစားတယ်ဝိညာဉ်တော်ကကိုယ့်ရဲ့တက်တာထဲမှာလေသွေးဆောင်တဲ့အခါမှာမနေနိုင်ဘူးတော့ပင်ပန်းရင်လည်းချမ်းစာဖတ်တာဖြစ်တယ်လူတယောက်ကပြောတယ်ဟာဆရာတဲ့ချမ်းစာဖတ်ဖို့ကြိုးစားပါလို့မပြောနဲ့တဲ့ငါတို့မဖတ်နိုင်လို့မင်းကိုလှဆပေးလှခပေးထားတာတဲ့အဲ့ဒါလေလွန်သွားပြီနော်အဲဆရာထွန်းထမင်းစားတာခင်ဗျားတို့မဝပါဘူးနော်ကိုယ့်ဟာကိုယ်စားတာမဟုတ်ဘူးလားဝိညာဉ်ခွန်အားရခြင်းရင်ဘာဖြစ်မလဲကျမ်းစာဖတ်ပြီးကိုဟာကိုစားပါအာမင်နောက်ဆိုရင်ဝိညာဉ်ခွန်အားရဖို့ဆိုပြီးဆုတောင်းမခံနဲ့ဝိညာဉ်ခွန်အားရခြင်းကျမ်းစာဖတ်နှုတ်ကပတ်တော်ကဝိညာဉ်တော်ရဲ့ဓာတ်ဖြစ်တယ်လေခွန်အားဖြစ်တယ်ပြုတ်ပြင်ပေးတယ်ဖွင့်ပြပေးတယ်ဒီနေ့ကျွန်တော်เนาะဒီအသင်းတော်ကိုအရန်ချစ်တယ်ကိုယ့်အသင်းတော်လိုပဲဝင်ရတာဖြစ်တယ်တန့်ရှင်းသောဝိညာဉ်တော်ပဲ့ပြင်ခြင်းခံတဲ့လူလေဘယ်တော့မှမရှုံးရှုံးဘူးစာတန်ကဆွဲချမယ်ပါဝင်ချင်တဲ့အင်းကိုဆွဲချမယ်တန်ရှင်တော်ဝိညာဉ်တော်ကတင့်ကိုလေပြုတ်ပြင်းပြီးတော့အပြစ်ကိုဖော်ပြပြီးနောင်တစိတ်ပေးပြီးတော့ဖယားရဲ့အလိုတော်တိုင်းတင့်ကိုပြုတ်ပြင်းပြီးတော့ချီးမြှောက်ပေးတာဖြစ်တယ်။တိရဲ့တက်တာထဲမှာအကောင်းဆုံးဆရာအကောင်းဆုံးမိတ်ဆွေကိုနော်တန်ရှင်တော်ဝိညာဉ်တော်ဖြစ်ခိုင်းပါ။အာမင်။ဘယ်လိုပြောရမလဲ။ဘယ်လိုဆုံးဖြတ်ရမလဲ။ဘယ်လိုရွေးချယ်ရမလဲ။တန်ရှင်တော်ဝိညာဉ်တော်ကတင့်ကိုအောင်မြင်ခြင်းပေးလာမှာဖြစ်တယ်။နောက်ဆိုရင်ကျွန်တော်တို့ပြတနာခက်ခဲမှုတွေမကြုံဘူးလို့ပြောလို့မရဘူးအဲ့ဒီအရာတွေကြော်လွားနိုင်ဖို့ဝိညာဉ်တော်မှာပဲညာနီလာရှိတယ်ဟာလေလုယာကျွန်တော်ယေမေစီတဲ့လောက်ဖြစ်တယ်စာငတ်ရအောင်တောင်းတရအောင်ဝါပြောတော်သူကိုเนาะစာငတ်တောင်းတတော်သူကိုဝါပြောစီတယ်ဝိညာဉ်တော်ကိုခြေရအောင်စာငတ်ရအောင်အာမင်တင့်ကိုလေထမြတ်တော်သူဖြစ်စေမှာကနော်ငွေရေးချေမဟုတ်ပညာရေးမဟုတ်တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။သူ့ရဲ့တကောတဲ့ပုံမှာတည့်ရောက်တဲ့ခါမှာတင့်ရဲ့အပြောအဆိုတွေမြည်တို့မချအောင်လေလူတွေရဲ့အတ္တကိုပြောင်းလဲစေဖို့ဝိညာဉ်တော်ကအမှုပြုလာမှာဖြစ်တယ်။ဟာလေလုယာ။ worship team လာပေးပါနော်ပြန်ပြေတော့ဝိပုကိုကိုွယ်ရအောင်ဒီနေ့နော်ဒီနှုတ်ကပတ်တော်အားဖြင့်ဝိညာဉ်တော်ကျွန်တော်ကိုပဲ့ပြင်ပေးပါ။ဆုံးမပေးပါ။ဖွင့်ပြပေးပါကိုယ်တော်ကိုစိတ်နာစေတယ်ဆိုရင်ကျွန်တော်ရအပြစ်ကိုခွတ်လွတ်ပါဆိုပြီးတော့ဒီနေ့နောင်တနဲ့ပြန်ပြီးတော့စက်ခတ်ရအောင်เนาะကင်တကီမှာကျွန်တော်ရပြည်နယ်မှာနိုးထမှုဖြစ်ခဲ့တယ်အဲ့ဒီနိုးထမှုဒီမှာထင်ရှားလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာစစ်မှန်သောနှလုံးသားနဲ့ပြန်လဲပြီးတော့သိုးဝင်ရှင်းခတ်ရအောင်เนาะဝတ်ရှိတဲ့လာပြီးတော့เนาะအသက်တာကိုစက်ခတ်ရအောင်